online မှာငွေရှာပြီးတော့ AI အနေနဲ့မစိမ့်ချင်ဘူးဆိုလို့ရှိရင်ဒီ website ကိုလုံးဝတည်တယ် Hello everyone အားလုံးပဲမင်္ဂလာပါ Nemo Insight Channel ရဲ့လူတွေအားလုံးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ AI နဲ့အကုန်လုံးကိုတစုတစည်းတွေလုပ်ထားတဲ့ AI collection လို့ပြောလို့ရတဲ့ website ခုကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ဒီ website ဟာဆိုလို့ရှိရင်တော့သူ့အထင်မှာ tools တွေကလည်းအရန်သုံးလို့ကောင်းပြီရောဒါကို့အတွက်အများကြီးအထောက်အကူဖြစ်မဲ့ဒီ website တစ်ခုဖြစ်တာမို့လို့ဒီ video ထဲမှာ share လုပ်ကိုမှာဖြစ်ပါတယ် website လေးရဲ့နာမည်ကတော့ build chat ဖြစ်ပြီးတော့သူ့အထင်မှာဆိုလို့ရှိရင် AI နဲ့အားလုံးကိုစုစည်းထားတဲ့ AI collection လို့လည်းပြောလို့ရတယ်ပေါ့နော်သူ့ရဲ့ tools တွေကလည်းအရန်ကိုသုံးလို့ကောင်းပြီးတော့ဒါပေါ့နော်လုပ်ငန်းသုံးမလားဒါဟုတ် personal သုံးမလားဆိုပြီးတော့သူအမျိုးအစားတွေခွဲထားပါတယ်ဆိုတော့ဒီရဲ့အထဲမှာကိုယ်လေးလာကြည့်အောင်ပေါ့နော်ဘာတွေရှိမလဲပေါ့ဆိုတော့ပထမအဦးဆုံးရဲ့ဖုန်းနဲ့ဝင်လိုက်ပေါ့နော်ဖုန်းနဲ့ဝင်လိုက်ပြီးတော့လို့ရှိရင်Google ထဲမှာဝင်လိုက်ပါ Chrome တို့မဟုတ် Google ပေါ့နော် something ဝင်လိုက်ပါဝင်ပြီးတော့ build chat ဆိုတာလေးကိုနှိပ်လိုက်ပါဆိုတော့အဲ့ဒီမှာအပြာရောင်လေးနဲ့ပေါ့နော်ပေါ်လာတဲ့ဟာလေးရှိပါမယ်ဒီဟာလေးဖြစ်ပါတယ်ဒီဟာလေးကိုဝင်လိုက်ပေါ့နော်ကဲဝင်လိုက်ပါပြီဝင်လိုက်ပြီဆိုလို့ရှိရင်ဒီလိုလေးပေါ်လာလိမ့်မယ်ပေါ့နော်ဆိုတော့ဒီမှာပေါ်လိုက်ကြည့်အောင်နော်ဆိုတော့ chatgpt ရှိမယ် Gemini ရှိမယ်ပြီးလို့ရှိရင် DeepSeek ပေါ့နော်တခြားသော AI တွေအများကြီးရှိရ version တွေလည်းအမျိုးအစားအများကြီးရှိတော့အရန်မို့မိုက်တယ် image ဒီကိုထုတ်တဲ့အခါမှာဆိုလို့ရှိရင်လည်း तू ကတော်တော်လေးကိုအဆင်ပြေပေါ့ image ကိုတစ်ချက်ကြည့်လိုက်အောင်ပေါ့နော် image check နဲ့ image ဆိုတာလေးရှိတယ် image ထဲမှာဆိုလို့ရှိရင်ပေါ့နော်तू ကထုတ်လို့ရတယ်ဒီကိုယ့်ရဲ့အစိတ်ချိတ်ပုံတွေကိုအကြီးအသေးအထူအပါစိတ်တလိုမျိုးကိုကထုတ်လို့ရတယ်ပြီးတော့တစ်ခုရှိတာက Gemini ရဲ့ flash image ပေါ့နော်ဒီထဲမှာလည်းရတယ်ပြီတော်လေးကိုအဆင်ပြေတယ်ပြီးတော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် knowledge creative code programming mesh ဆိုတော့ခွဲထားတဲ့ category တွေပေါ့နော်ဆိုတော့ဒါကဘယ်အတွက်လဲအဆင်ပြေနေဆိုတော့အဲ့ပေါ့နော် building construction တွေမှာဆိုရင်ကိုယ့်ရဲ့လိုအပ်တဲ့ design တွေကိုကိုကထုတ်လို့ရတယ်ထုတ်ပြီးလို့ရှိရင်လည်းဒီ building construction မှာသုံးနေဒီစင်းချင်းစီကန်းတွေကိုလည်းကိုကဒီထဲမှာကြည့်လို့ရတယ်ဆိုပြီးတော့ပြောထားတယ်ပေါ့နော်နောက်တစ်ခါကျတော့ company ပေါ့နော် company GPT ပေါ့နော် company GPT မှာ company မှာလိုအပ်တဲ့ file တွေ document တွေကိုလည်းသူက access လုပ်ပေးတယ် company GPT မှာဆိုလို့ရှိရင်လည်းဒါသူ့ရဲ့ဈေးရှိတယ်ပေါ့နော်ဒေါ်လာ90ဆိုပေမဲ့ပြန်ရလိုက်တဲ့အရာကတော်လေးကိုများတာမို့လို့ဒါသုံးကြည့်ဖို့အတွက်အကြံပြုခြင်းနဲ့အကြံပေးခြင်းနဲ့ပေါ့နော် company GPT နဲ့ဆိုလို့ရှိရင်တော့ကိုယ့်ရဲ့လိုအပ်တဲ့ document တွေကို customer ကိုချပြခြင်းနဲ့အရာလေးကိုလည်းသူကဒီ AI နဲ့အကောင်းဆုံးလုပ်ပေးနိုင်တာမို့လို့ AI နဲ့ video လုပ်ပြီးတော့ငွေရှာနေသူဆိုရှင်ဒီ website လုံးဝတုတ်တယ်သူမှာ basic prompt နဲ့ advanced prompt ဆိုလို့ရှိတယ်ပေါ့နော်ကိုက video ထုတ်တဲ့အခါမှာဆိုရှင် prompt တွေကအရင်ရေးကြည့်ရ prompt တွေကအဆင်ပြေနေဘူး prompt တွေက video ထုတ်ဖို့အတွက်အလုံးလောက်တဲ့ဟာဖြစ်နေဘူးဆိုလို့ရှိရင်တော့ဒါ com video လေးကောင်းကောင်းထွက်မှာမဟုတ်ဘူးပေါ့နော် prompt တွေကလည်းဒီ website ထဲမှာအရန်မို့မိုက်တယ်ဒါကြောင့်မို့ကိုယ့်ရဲ့ AI video တွေဆိုလို့ရှိရင်တော့သူက prompt တွေကိုကောင်းဖို့ဆိုတာထုတ်ပေးနေတာကိုဒီ website ကလည်း AI video တွေလုပ်နေတဲ့သူအတွက်လုံးဝအဆင်ပြေတဲ့ website တစ်ခုဖြစ်ပါတယ်ဒီဈေးနှုန်းတွေဆိုလို့ရှိရင်လည်းသူက live plan နဲ့ pro plan ဆိုပြီးတော့ရှိရပေါ့နော် live plan ကတော့dollar $10ပေါ့နော်ဒါပေမဲ့ American dollar နဲ့ဆိုလို့ရှိရင်တော့$8ပါဒီ video ကိုကြည့်ပြီးတော့ promo code ကိုသုံးမယ်ဆိုလို့ရှိရင်တော့သူက15% ပေါ့တော့အတိတ်အောင်မှာကောက်ရမှာဖြစ်ပြီးတော့တော်တော်လေးကိုမှမိုက်တဲ့ website တစ်ခုကိုတောင်းအောင်မှာဖြစ်ပါတယ်ဆိုပထမ first month မှာပဲ10% ရပြီးတော့ channel လာဒီမှာဆိုလို့ရှိရင်သူ့ရဲ့ normal save ဖြစ်သွားပါပေါ့နော်ကိုအနေနဲ့ပေါ့နော်ဒီ chatgpt မှာ pro တော့ဝယ်တာတို့ DeepSeek မှာ pro တော့ဝယ်တာတို့အဲ့လိုမဟုတ်ပဲတဲ့ဒီရဲ့ build chat ကို pro plan ကိုဝယ်လိုက်တာနဲ့တင်ကိုအားလုံးကိုသုံးရမှာဖြစ်ပြီးတော့တော်တော်လေးကိုမိုက်တဲ့ဒီ website တစ်ခုဖြစ်ပါတယ်ကဲဒီနေ့မှာပြသွားတဲ့ website ကတော့ build chat website ဖြစ်ပြီးတော့ဒီအရာကတော်တော်လေးကိုမှဒါ personal use ကို company use ကိုလုံးဝကိုမှ assist ဖြစ်စေတဲ့ website တစ်ခုဖြစ်ပါတယ်ဒီ website ဟာဒါဈေးလဲတက်တာရလို့ပြောရမယ် pro plan ဝယ်လိုက်တာနဲ့ကိုယ့်အတွက်အများကြီးအလုပ်ပြင်းရောက်ပြီးတော့ကိုယ့်လုပ်ငန်းမှာပို့ပြီးတော့ဒါအရှိရောက်စေမယ့်ဟာတခုဖြစ်တော့ကြောင့်မို့လို့ဒီ build chat ကိုစမ်းသုံးကြည့်ဖို့အတွက်အားလုံးကိုအကြံပေးချင်ပါတယ်ဆိုတော့အားလုံးကိုကျေးဇူးများတင်ပါတယ် bye bye